နိုဝင်ဘာလ29ရက်ည8:00နာရီမှာနိုဝင်ဘာလ30ရက်ည8:00နာရီတွင်တကွဲနမူနာစုစုပေါင်း12905ခုအစစ်ဆေးခဲ့ရာတကွဲဒီဗျူလူနာသည်490တအုတွေ့ရှိခဲ့ပြီးသေဆုံးသူ2ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့နိုဝင်ဘာလ30ရက်ညပိုင်းတင်ပြထုတ်ပြန်ကြရသိရပါတယ်။ဒါကြောင့်နိုဝင်ဘာလ30ရက်ညပိုင်းမှာကိုဗစ် -19 တကွဲဒီဗျူလူနာသည်491ဦးတွေ့ရှိသဖြင့်တကွဲဒီဗျူလူနာစုစုပေါင်း6242ဦးရှိလာပြီး ကနဦးထပ်မံတည်ဆောင်းခဲ့တဲ့အတွက်တည်ဆောင်းသူစုစုပေါင်း19104ဦးရှိပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့တဲ့ရင်ထုတ်ပြန်ကြေညာသေးရပါတယ်။ Covid-19 ဓာတ်ခွဲနမူနာများစတင်စစ်ဆေးစဉ်မှနိုဝင်ဘာလ30ရက်ညပိုင်းအထိဓာတ်ခွဲနမူနာစုစုပေါင်း9500ကြော်စစ်ဆေးခဲ့ပြီး Covid-19 ဓာတ်ခွဲဒီပယူလူနာစုစုပေါင်း9300 2500နှစ်ဦးရှိလာကတည်ဆောင်းသူစုစုပေါင်း19104ဦးရှိလာတယ်လို့တဲ့ရင်ထုတ်ပြန်ကြေညာသေးရပါတယ်။ ngoi ma lat 30 ya ma sayo ma sin kwen yasi tu 889 u shi thap yin sayo ma sin kwen yasi tu su su baw 4399249 u shi bi phet de lo tadin thau pyan cha ya te ya ba de mama nai gan ma covid 19 yoka bo twi shi mu mya ne patat bi may la goun ma sat tin kha pyan le myint tet ka bi yoka bo twi shi mu nau ne te sou mu ya kain dou mya ma le myint tet kha august la 900 nau pai ma yoka bo twi shi mu nau ne te sou mu nau yoe cha la ka ba de